ညချနာမျိုးအနေမှန်ရက်ွက်တွေမှာအေယာဝရီမြေကြီးပြီးနေအိမ်တွေရင်းနှင်းမြုပ်နေလို့စတင်ပါ29ခုနှစ်ကိုကေဇေအေးစခန်းပို့ထားရတယ်လို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးတည်ဌာနအုပ်ချုပ်ရေးမှုကပြောပါတယ်မြညာပိုင်းမှာမိုးရေရက်ဆက်ရွာခဲ့လို့စတင်ပါ29ခုနှစ်ရက်စနေနေ့တိုင်းထွားကြရအေယာဝရီမြေမှာမြေကြီးတစ်ထောင်80လေးအထိတက်လာခဲ့ပါတယ်အဲဒါကြောင့်ညချနာမျိုးဂျပန်ကျန်ရက်ွက်လေကုန်း
ထားခဲ့နိုင်ပေမဲ့လူတွေကနေစရာမရှိသေးဘူးလို့ဆိုပါတယ်ဒီတိုင်းဖြစ်တာတော့နည်းနည်းရှိသွားပြီခြေကမနေရတဲ့နေရာဆက်တဲ့ဒါဒီထဲဝင်လာတော့ကုမနဲ့ကုနိုင်ွယ်စင်တိုင်းတော့မဟုတ်ဘူးဒီဘက်ကတော့အိမ်မတင်ရတဲ့အတင်တင်ရတဲ့ဟာတော့အပြင်နေစရာနည်းနည်းမြင်းနဲ့အိမ်ပတ်ထားတာပေါ့လူတွေလားလူလုံးစက်နေရာမရှိသေးဘူးလို့နည်းနည်းမြင်းနဲ့ဟာလမ်းပြီးကြည့်နေရအောင်ပါပဲ ရေဘေးတဲ့လူတွေကိုစကန်ချောက်ခုဖွင့်ကဲတဲ့ထားပြီးစာရေးတောက်တာအတွက်ရက်ွက်တွေကနေထမင်းတို့ဝေထားတယ်လို့မြကျင်းနာမျိုးနဲ့ထွေးတဲ့အုပ်ချုပ်ရေးဦးသည်ဌာနအုပ်ချုပ်ရေးမှူးဦးတန်းဝင်းကပြောပါတယ်။မြန်မာစံကျုံသားဖြစ်တဲ့သူရာသီမြောက်ခင်မှာတော့တင်းတုပ်လေးပဲပြောင်းမှာပေါ့။ဟိုမှာချက်စားလို့မှမရသေးတော့။ဒါဆိုတော့အဲ့ဒီမဟုတ်လေငါတို့ကအမှရက်ွက်တရားတော့အင်ဒီပဲလိုက်ပြီးတ
เออแท้ไปหมูยัวတော့တမန်မနေ့ညညပိုင်းနေ့တဖြည်းဖြည်းတက်လာတယ်ဒီနေ့မနေ့ဖိမိုင်းပို့ဆိုးလာတယ် อ๋ออารมณ์ว่าเนาะดียีกาดาเนเน่บ่ว่าลุติชินน่ะบ่เปียลุไปไล่ลุชิโหดีตะหลอกยีวนเนี่ยตะหลอกเมียแท้ยีวนเนี่ยยีดิใบม่วนล่ะโหบ่เนเน่ตัดตาซี้อ่ะบ่ไอ้ปုံตาโมเว่มาดานิสินยะอเมยดันจรดีโมรื้นญาญดาเว่ใส่ซิ้นเย็นน่ะจรโนมะดียีวนเนี่ยหนีทาอีบ่เอียอริเมียตะโลณท้องสะโกกูเนี่ยซูไลลากะแลเมจีนาเมียวก็ยักกั่วสะเลกูเนอิงด้วยเยเนเมียวแค่บีลุอี้ตองหนองจอกูเกเซยีปิลุแค่ยะเดลุติยะบ่าเดจรยะอ่อง